Mobile Legends player ရဲ့အိမ်မက်တစ်ခုဖြစ်တတ်မှတ်ထားကြတဲ့ M Series ပြိုင်ပွဲတွေကအဆင့်မြင့်ဆုံး World Championship ပြိုင်ပွဲကြီးဖြစ်တဲ့ M5 World Championship ပြိုင်ပွဲကြီးကတော့လာမယ်ဒီဇင်ဘာ2ရက်နေ့ကနေ18ရက်နေ့ထိဖိလစ်ပိုင်နိုင်ငံမှာကျင်းပသွားတော့မှာပါယခုနေ့ M5 World Championship ပြိုင်ပွဲကြီးမှာတော့ဖိလစ်ပိုင်အင်ဒိုနီးရှားစတဲ့နိုင်ငံတွေကနာမည်ကြီးအသင်းတွေပါဝင်မြန်မာမလေးရှားစင်ကာပူတူရကီကမ်ဘောဒီးယားဘရာဇီးနော့အမေရိကရီဂျင်ကနိုင်ငံကိုစားပြုအသင်းတွေပြင်ဒီနှစ်ပြိုင်ပွဲမှာအသစ်ပါဝင်ရှင်ပြိုင်နဲ့ China, Europe စတဲ့ region တွေကအသင်းအသစ်တွေကလည်းပါဝင်နေပါသေးတယ်အခုလို M5 World Championship ပြိုင်ပွဲကြီးမှာမြန်မာနိုင်ငံကိုစားပြုသွားရောက်ရှင်ပြိုင်ခွင့်ရရှိထားတဲ့ MIC Season 2ရဲ့ Champion Burmese Go အသင်းကလည်းသူတို့ရဲ့အကောင်းဆုံးပုံစံနေနဲ့တူလာမယ့် M5 ပြိုင်ပွဲကြီးမှာစုတစိတ်နေရာတစ်ခုခုကိုမျှော်လင့်သွားနိုင်မလားဆိုတာကတော့မကြမီမှာပြည်သက်တွေအနေနဲ့မြင်တွေ့ရတော့မှာပဲဖြစ်ပါတယ်နိုင်ငံပေါင်း16နိုင်ငံကျော်ကထိပ်သီး Mobile Legends အသင်းတွေရဲ့အကောင်းဆုံးရှင်ပြိုင်မှုတွေထွက်ပေါ်လာမယ် M5 World Championship ပြိုင်ပွဲကြီးရဲ့ပွဲစဉ်တွေကိုလည်း Official Broadcast Partner အဖြစ်ကျွန်တော်တို့ရဲ့ Maha Esports ကနေဂုဏ်ယူစွာနဲ့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒါကြောင့်ဒီဇင်ဘာ2ရက်နေ့ကနေစတင်ရှင်ပြိုင်သွားမယ် M5 World Championship ပြိုင်ပွဲကြီးရဲ့ Group Stage ပွဲစဉ်တွေကနေစတင်ပြီးတော့ Maha Esports ရဲ့ Facebook Page YouTube Channel Website စတဲ့ Platform တွေကနေဒါရိုက် Live ထုတ်လွှင့်သွားမှာဖြစ်တယ်လို့မျိုး Maha Esports TV Channel ကနေလည်းအချိန်နဲ့တပြေးညီထုတ်လွှင့်ပြသသွားမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုနိုင်ဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်ခင်ဗျာ